Hi everyone, alam mai mingla ba. Alam lo ani alam jo so lai ba. Alam di dikha pya chin ne a chang ya ga. Yau shin chi pi lo English sa ko pop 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 lo lo ku ku ne le la lo ya de nilan ko alam ne mi mya pi chin ma de. Alam ti da law bo no. Yau shin chi pi lo English sa le la lo ya de nilan ga tong ku shi de. Patthama song nilan ja ro sat kaung na kha ji da. Patthama ta kaung ma ro sat sa chang le de pon man yau shin chi de lo be subtitle de myama sa nan thone ji lai de. Pi yin dutiya ta kaung ji de kha ja yin sa out to yu pi lo ko ma ti de vocabulary pi yin sa ga su ri o le la da. A ri nilan ro le ยามมื้อชิชิอ่ะตีตาบาเอ่ออะไรนี่ล่ะบ่รู้เลยนะตื่นต่อเลยสออังกฤษสอเซ่ชิชิเนี่ยตะเกออูทีๆยောက်เนี่ยเลลาจินเนี่ยหลูเรด้วยไอ้นี่ล่ะตื่นต่อบาเลยเป็นนมัดเนี่ยนีลาจ่ารอเลยสกาโอนักขาจีตาถ้าเป็นแม้ปฐมะตะข้องมาเลยอ่ะซับไตเตอร์ไม่ป่าเว้เนี่ยจีตาอะดออลิฟอเนเน่รอดีนีลาออรีคอมเมนด์มาเป้จิงบ่รู้เลยสอรอซัดๆจิงเนี่ยกูอ่ะอังกฤษโหลเลลาจินโหลจีอ่ะดิกูน้าไม่เลยอ่ะเลยขึ้นไหนนะเว
လို့ဖြစ်နေနိုင်မယ်အဲဒါပေမဲ့ဘလို့လူတွေနဲ့တင့်တော်လဲဆိုတော့ကိုကြိုက်တဲ့ဇလန်းကိုနောက်တစ်ခေါက်ပြန်ကြည့်တဲ့အခါအဲ့လိုမျိုးခါကြရင်ကိုကဇလန်းသဘောတရားနားလည်နေပြီဆိုတော့ဆက်တိုက်တယ်မပါဘဲနဲ့ကြည့်တယ်အဆင်ပြေတယ်ပြီးရင်နောက်ဆုံးတတိယနီလန်းအဲ့ဒီနီလန်းကတော့တူးကြတယ်ဘာလို့လဲဆိုတော့သူကဇကောက်နှစ်ခါကြည့်စရာမလိုတစ်ခါတည်းပဲကြည့်ရမှာပါအဲ့လေအခုဒီဗီဒီယိုမှာပြောရမယ့်နီလန်းကတတိယနီလန်းမှာအဲ့လေအနေနဲ့ကတော့ဒီနီလန်းသုံးခုမှာရွေးပါဆိုရင်တတိယနီလန်းကိုရွေးမယ်ဘာလို့လဲဆိုတော့အလစ်က personally ရပါတော့လေကအဲ့စကားကြီးရတာကိုပြင်းတဲ့လူတွေမှာပါတယ်စကားတကောက်ကိုဘယ်တော့မှစိတ်ရှိရှိနဲ့မကြည့်ဘူးအမှန်တိုင်းဝင်ခံရမယ်ဆိုရင်အလစ်နောက်ဆုံးကြည့်ခဲ့တဲ့စကားကဟိုတရုတ်ကလည်းအရင်ကြိုက်တယ်မင်းသားနှစ်ယောက်ကအန်တင်းဆိုရက်ကအဲ့ဒီနောက်ပိုင်းထွက်တဲ့ဖိုးကြီးဇလန်ပြီး Itaewon Class အဲ့လိုမျိုး The War of Marriage ကပြလားအဲ့ဒီစကားတွေဆိုရင်ဘာကမှမကြည့်ရသေးဘူးပြီးရင်အရင်ကချက်နဲ့မြန်မာမှာလည်း translator လုပ်ခဲ့ပူတယ်အဲ့တော့ကပေးတယ်ချက်နဲ့မြန်မာ admin နေပေးတဲ့ဇာတ်ကားတွေကိုပဲလည်းကြည့်တယ်ကျန်တဲ့ဇာတ်ကားတွေဆိုရင်မကြည့်ဖြစ်ဘူးများသောဖြင့်ကြည့်ရင် cartoon ကားတွေပဲကြည့်ရများတယ်အဲ့တော့ဟိုကို့အနေနဲ့ဇာတ်ကားကြည့်ဖို့ပြင်တယ်ကို့အနေနဲ့ကတော့ဇာတ်ကားနှစ်ခါကြည့်ဖို့ဘယ်လိုမှဖြစ်ဘူးအိတ်ပဲပျော်သွားနိုင်မယ်အဲ့တော့တတိယနီလန်းကိုအလစ်အနေနဲ့ရွေးမယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့တငယ်ချင်းတွေထဲမှာလည်းဗီဒီယိုတစ်ခါတည်းပဲကြည့်ခြင်းနဲ့ပြီးရင်ထိထိရောက်ရောက်လဲလဲကူပို့ပို့ပါပါနဲ့တည်ခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုဆက်ကြည့်ပေးပါနော်ဒီနီလန်းအတွက်လိုအပ်တဲ့ application တစ်ခုရှိရဲအဲ့ဒါ VSC player ကွန်ပျူတာနဲ့အောက်လက်အခုပြောမယ့်နီလန်းကတော့ subtitle တဲ့ကို2စက္ကန့် delete လောက်အောင်ပါဒီကွန်ပျူတာဟိုအပေါ်ဆုံးထိတ်မှရှိတယ် subtitle ဆိုတော့ဟောက်သွားပြီးတဲ့အခါကျရင် add subtitle ဆိုတော့နှိပ်ပြီးရှင်ကို subtitle ထားတဲ့နေရာကိုဆက်လက်မှတ်ပြီးရနဲ့ဒီ subtitle ထည့်တဲ့အစီအရာပြီးသွားပါပြီပြီးတဲ့အခါကျရင် subtitle delete လုပ်ဖို့အတွက်ကွန်ပျူတာပေါ်က keyboardH ကိုနှိပ်ပြရပါမယ် H ကို 2000ms ရောက်တဲ့ဒီနှိပ်ပြရပါမယ် 2000ms က2စက္ကန့်နဲ့ညီပါတယ်တကယ်လို့ကိုက 2000ms ကိုကြော်ပြီးတော့2050ဖြစ်သွားတယ်ဆိုရင်ချီကိုနှိပ်ပြီးတော့ keyboard ချီကိုနှိပ်ပြီးတော့ပြန်ပြီးတော့ subtitle ကို delete ကြော်ရတာကိုပြန်ပြီးတော့ short လုပ်ရပါတယ် What's this? Yeah, I did You had quite an influenceအဲ့တော့ဘာထူးကြွားလဲဆိုတော့ကိုကတစ်ခါပဲကြည့်စရာလိုတယ်ပြီးရင် listening ဘန်းကိုလည်းအယုံဆိုင်ရရောက်ပါလိမ့်မယ်ဘာလို့လဲဆိုတော့ तू 2စက္ကန့်ကြာပြီးရနောက်မှရလာမယ် subtitle နဲ့ကိုကြားတာနဲ့ကိုပြန်တိုက်ရတဲ့ခါကျတော့အုံနောက်ကိုအလုပ်ပေးသလိုဖြစ်တယ်အဲ့တော့ listening ဘန်းလည်းရတယ်ပြီးရင်အဲထက်လာတဲ့ subtitle တွေကိုကြည့်ပြီးတော့ကိုမသိတဲ့အသုံးအနှုန်းတွေကိုလည်းတစ်ခါတည်းစာအုပ်ထဲမှာမှတ်လို့ရတယ်အခု Olive Android နဲ့ဟာကိုပြောမယ် iOS နဲ့တော့မပြောတော့ဘာလို့လဲဆိုတော့ iOS နဲ့ဒီVSC နဲ့ကို connect လုပ်တဲ့နီလာကိုမသိဘူးအဲပြီးရင် iOS ကတော့သိရတဲ့အတိုင်းပဲသိရမှာလား video ဆိုတော့လွယ်လွယ်ဒေါင်းလုပ်မရတဲ့ရှိရယ်ဘာပဲဖြစ်ဖြစ်အတငယ်ချင်းက iPhone တော့သုံးနေပြီဆိုမှတော့ computer လည်းရှိတယ်ဟုတ်တယ်ဟုတ်ပြီးရင် subtitle ရှာဖို့ကြတော့အဲ့ဒီအောက်မှာ message ပုံစံတွေအဲ့ဒါမှာ subtitle select subtitle file ဆိုရှိတယ်အဲ့မှာကိုဝင်ခဲ့တဲ့ဟာပေါ့နော်ကိုထားထားတဲ့ file နေရာကိုရှာပြီးတော့ subtitle ထည့်လို့ရတယ်ဒီမှာအရေးကြီးတဲ့အပိုင်းသားပဲအဲ့ဒီဟာဘာလဲဆိုတော့ဒီ subtitle ဒီ message box လေးကိုပြန်နှိပ်ပြန် subtitle delay 2စက္ကန့်လောက်ရမယ်2000 ms ဆိုတာ2စက္ကန့်စာတကယ်လို့ subtitle ကဆက်စချင်းမှဆိုရင်ဒါ olive ကအခုနလုပ်ပြီးသားမလို့မလို့ရတဲ့0 ms ဆိုရဖြစ်နေနိုင်မယ်အခုက2000 ms ကလည်းလုပ်ပြီးသားမလို့2000 ms က2စက္ကန့်နဲ့ညီများတယ်ပြောချင်တာ subtitle 2စက္ကန့်နောက်ကြတယ်ပေါ့အဲ့လေအခုပြောတဲ့နီလန်းက youtube channel ဖြစ်တဲ့ english do one ဆိုတဲ့channel ကနီလန်းကိုယူထားတာပါအဲ့တော့ English Fluent channel ကိုလည်း 100% fully credit ပေးပါတယ်ဒါရုပ်ရှင်စကားကိုဆက်စပ်ချင်းကြည့်ချင်မှနားမလည်ဘူးဆိုတော့အားမငယ်ပါနဲ့အားမလျှော့ပါနဲ့ဘာလို့လဲဆိုတော့
Alor tu gua sah sah jenuh cemaroh, kat eh, thamet lawin lawin ni, alor gua lagi macam alor tu tercium dapat nyaman tercium na thau ina, asal ni asal na thau lagi depan paman nama le ramu yang siapa, ado English sah sura le, na thau ina cina ya lagi macam alor sih mampu kita video beri cak lobe, sah sah cemaroh ni yang jadi ni piala, ni dah macam jadi lo tu piala ni nanti cemaroh lagi macam thamet amir show ni piala ni piala ni piala ni, asal piala lagi macam, adi ka hiji aga, alor tu gua sura aga ni mana mana ni. ตรงแบบนี้เราว่าไม่สวยก็จะพิมพ์ในเรื่องกุลาลิงไหมตาไฟนี่ประมาณทางลุยอะไรสูรอจะบลูจะบลูจะบลูจ้าเซฟเซนดอทคอมมาทางลุยอะไรแต่แกรู้ดากว่าวิดีโออัลลูดทางเจเนสวยอัลลูดทีวิดีโอเอามาเว็บไซต์ปิดอะไรไอ้เว็บไซต์การ์ดวิดีโอเรียวทางลุยอะไรเป็นน้องส่งอัลลูดส่งนี่แหละเราเมื่อวีสตอรี่มาตัววิโอเวอร์อะไรอัลลูดติดตลอดอ่ะไอ้ที่ด่าใจชีเดอร์ไอ้ที่มาสวยเนี่ยเนี่ยมาสานเรื่องมาหอบเป็นเนี่ยอังกฤษกายเป็นอาซาดีฟ
ဒီမှာတင်ကုန်သွားပြီဆိုတော့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ဗီဒီယိုကတော့ရှေ့ရှောက်ရှိတော့မှာမဟုတ်ဘူးဒါပေမဲ့တကယ်ကျွန်တော်အနေနဲ့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့အခက်အခဲတစ်စုံတည်းရှိတာပဲဖြစ်ဖြစ်ဒါမှမဟုတ်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတိကျတဲ့အရာတွေရှိရဆိုရင်ဒီဗီဒီယိုအမှကွန်မန့်ပေးခဲ့ပါအဲ့လိုတကယ်လို့ဝင်များနိုင်တာရှိရဆိုရင်ဗီဒီယိုအသစ